ဘုရားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ဒီနေ့သောသောကကျွန်တော်တို့တပါပြီကဘုရားမဟောခင်မိတ်ဆက်ပေးပါလို့ပြောတဲ့အခါနော်မြန်မာနိုင်ငံနဲ့ချင်းအတင်းကျုပ်ရဲ့ကိုယ်စားလှယ်တူအနေနဲ့အမေရိကန်ဘက်တစ်ချက်ချက်နဲ့ဆွေးနွေးဖို့စီဝေးထိုင်ဖို့ရောက်ရှိလာခြင်းဖြစ်ပါတယ်ဒီလိုရောက်ရှိလာရင်းနဲ့အမေရိကန်နိုင်ငံမှာရှိတဲ့မြန်မာအသင်းတော်များတို့နဲ့လိုက်လံမိတ္တာရဖွဲ့ရင်2023ခုနှစ်မှာကြာရောက်မဲ့ဆရာကြီးယူရတန်မြန်မာနိုင်ငံကိုရောက်ရှိသာသနာပြုတဲ့နှစ်ချင်းသာသနာနှစ်နေရာပြည့်စီစဉ်ကိုလို့ဆိုခွန်အားပေးဖို့ဒီတောင်းဝန်နဲ့ကျွန်တော်ရောက်ရှိလာခြင်းဖြစ်ပါတယ်ဒီလိုရောက်ရှိလာခြင်းကိုကြိုးစားပြီးတော့အချိန်ပြီးတဲ့ဒေသနာဝင်များခွင့်ပြီးတဲ့သင်းတော်ရဲ့တယုတ်ဆရာကတော့ပြည်ရဖုံးဆက်ပါတယ်သူပြန်မြောက်တဲ့အတွက်ကြောင့်မလို့ဒီနေ့ဒီစီဇန်မှာတော့ကျွန်တော်တို့ဒေသနာဝင်များဖို့လဲစီဇန်ထားတဲ့အကြောင်းကိုပြောရင်းနဲ့ဖုံးဆက်ပါတယ်ဒီမှာရှိတဲ့သင်းတော်လူကြီးများနဲ့သင်းသူသင်းသားများအားလုံးကိုမြန်မာနိုင်ငံနှင့်ချင်းခရင်အသင်းချုပ်ကိုစားသူတို့ဖြင့်မြန်မာနိုင်ငံမှာရှိနေကြတဲ့နေချင်းခွင့်ရများအားလုံးတို့ရဲ့ကိုစားဒီနေရာမှာအချိန်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်လို့ဟောပြချင်ပါတယ်ကျွန်တော်ကတော့ဘိုးကင်လူမျိုးဖြစ်ပါတယ်ကျွန်တော်နာမည်စံသိန်းထောင်းပါတယ်ဘိုးကင်ဖြစ်တော့မန်းစံသိန်းထောင်းကျွန်တော်ဇာတိကဧရာဝတီတိုင်းပန်းတော်မြို့နယ်ဆက်နေပါကြေးရွာမှာဖြစ်ပါတယ်ကျွန်တော်ဇနီးတွေကတော့စပေါ်ကင်လူမျိုးထူးလွဲဖြစ်တယ်ကျွန်တော်ตาကြီးကတော့အခုချိန်မှာចောင်းပြီးလို့အလုပ်လုပ်နေပါပြီ။သမီးအလတ်နဲ့ตาငယ်ตาသမီး၃ဦးထွက်ပါပါတယ်။ကျွန်တော်သာသနာ့လောကကိုမြောက်ခင် Air Force မှာကျွန်တော်၁၂နှစ်လောက်အမှုထမ်းခဲ့ပါတယ်။ Peter Aircraft Engine Technician အနေနဲ့၁၂နှစ်ကျွန်တော်အမှုထမ်းပြီးတဲ့နောက်စံသားကြောင့်တက်ပြီးတော့အင်္ဂလာတို့အတင်းတော်မှာကျွန်တော်ဘုရောဆောင်ပါတယ်မင်္ဂလာတော်အသင်းတော်မှာဘုရောဆောင်ရင်းနဲ့မြန်မာနိုင်ငံနှချင်းခရင်အသင်းတော်များအဖွဲ့ချုပ် MPCU မှာလူငယ်ဌာနရဲ့တဘာပြီးအနေနဲ့လည်းတစ်ချိန်တည်းမှာပဲတာဝန်ထမ်းဆောင်ပြီးတော့အဲ့ဒီအနေတစ်ဆင့် EGS အဲ့ဒီအနေတစ်ထောင်တစ်ခုနှစ်မှာတော့ဆရာကြီးဦးမျိုးမော်ဆက်ခဲ့တဲ့သူတွေတွင်မှုနေရာပေါ့လေမန္တလေးနိုင်ငံခရင်အသင်းတော်များဖွဲ့ချုပ်ရဲ့သူတွေတွင်မှုတာဝန်ကို9နှစ်နဲ့2လထမ်းဆောင်ရင်းနဲ့အခု2009ခုနှစ်မှာဇန်နဝါရီသင်းလုံးကျုပ်မှာနှချင်းအသင်းချုပ်ကနေပြီးတော့မှအာသနာကောင်းဆောင်များဟောဖိတ်မှုနဲ့ပေါ့နော်ကျွန်တော်မြန်မာနိုင်ငံနှချင်းခရင်အသင်းချုပ်ရဲ့ဗန္ဓာရေးတာဝန်ကိုစပြီးတော့ထမ်းဆောင်တာအခု၄လကျော်ကျော်ရှိသွားပါပြီတဲ့ဘုရားသခင်ရဲ့ကျေးဇူးတော်ကြောင့်ဒီနေရာကိုရောက်ရှိပြီးတော့မိတ္တာရဖွဲ့ရတဲ့ဒီကကတော့ကျွန်တော်တို့မြန်မာနိုင်ငံနှိချင်းသာသနာသမိုင်းကိုစက္ကအစီခံပူဇော်ဆွန့်ခဲ့တဲ့ဆရာကြီးယူရတန်ရောက်ရှိခဲ့တဲ့မြန်မာနိုင်ငံရဲ့နှိချင်းသာသနာသမိုင်းနှစ်နေရာပြည့်အစီအစဉ်ဟာ2023ခုနှစ်မှာကျွန်တော်တို့ရန်ကုန်မြို့မှာကျင်းပမှာဖြစ်ပါတယ်ဒီအစီအစဉ်အတွက်ကျွန်တော်တို့ကြိုတင်ပြင်ဆင်ရင်းနဲ့ဒီဘဲမှာရှိကြတဲ့သင်းသူသင်းသားများတို့ရဲ့ပါဝင်မှုတာမကဒီပရောက်မြန်မာနေချင်းတင်းသူတင်းသားများတို့ရဲ့ဆက်ကဆူတောင်းခြင်းကိုလည်းကျွန်တော်တို့မျှော်လင့်ပါတယ်။စီစဉ်ကိုကျွန်တော်တို့ရက်တော့မတတ်မရသေးပါဘူး။2023ခုနှစ်ဒီဇင်ဘာ3ရက်ဇန်နဝါရီလဆန်းပိုင်းလောက်ဖြစ်မလားပေါ့။ဒါကတော့ကျွန်တော်တို့အနေထားအချိန်ကြီးရစီစဉ်နေစေဖြစ်ပါတယ်။ကျွန်တော်နေချင်းသာသနာနှစ်နေရာစီစဉ်အတွက်ကြိုတင်ပြီးတော့ကျွန်တော်တို့အုပ်ပြချရင်းနဲ့နေချင်းသာသနာနှစ်နေရာရဲ့အထိမ်းအမှစာဦးကြီး6ထပ်တိုက်ကိုလည်းကျွန်တော်တို့ကြိုတင်ပြီးတော့တိဆောက်ခဲ့ပြီးဖြစ်ပါတယ်။နေချင်းသာသနာနှစ်နေရာပြည့်အစီအစဉ်ကိုကျွန်တော်တို့အခုကြိုတင်အစီအစဉ်ရထားတာကတော့မျိုးသမီးမျိုးသားလူငယ်တနည်းအားစီမှာတီးသန့်ပြီးတော့မှ combine ကျွန်တော်တို့ရဲ့နေချင်းအသင်းချုပ်သာသနာဝန်ကြီးထဲမှာပြန်ဆောင်တာမျိုးသူတစ်ဖြင့် Jason Church ကျန်းသာကြောင်းကိုစတဲ့ရန်ကုန်မြို့ပေါ်မှာကျေကျေဝန်းဝန်းနေရာတွေနဲ့တပိုင်းဝင်အတီးကြီးရသာသနာ့ဘက်တိုင်ဆိုင်ထူခဲ့တဲ့နေရာတွေမှာကျွန်တော်တို့ဒါကိုကြဲကြဲပြန့်ပြန့်ဆောင်ရွက်ခြင်းနဲ့နှစ်ချင်းသာသနာရဲ့နှစ်နေရာကျေးဇူးတော်ချီးမွမ်းခြင်းအစီအစဉ်ကနေ27ရာစုလုံးသာသနာ့လုပ်ငန်းရှင်များတို့ကိုချမှတ်ပြီးတော့ဆောင်ရွက်နိုင်ဖို့ဒီအစီအစဉ်အတွက်ဒီမှာရှိကြတဲ့ပုဂ္ဂိုလ်များအားလုံးကိုလည်း
မြန်မာနိုင်ငံမှာရှိနေကြတဲ့မြချင်းတင်းကျုံဝင်ဒီကိုပေါ်မများကူစားခေါ်ဖိတ်လိုပါတယ်2023ခုနှစ်မှာကျွန်တော်တို့လည်းဒီလိုပါပြန်လည်ပြီးတော့ပေါင်းဝင်ကျေးဇူးတော်ချီးမွမ်းကြဖို့ကြိုတင်ပြင်ဆင်ရမယ့်ကာလတစ်နှစ်တာသုံးနှစ်အတွင်းမှာတတိယချင်းနဲ့အတူပြန်လာနိုင်ဖို့ပြင်ဆင်မှုတွေနဲ့ဆုတောင်းပေးဖို့အတွက်ဒီနေရာကိုကျွန်တော်တို့မေတ္တာရက်ခံရောက်ရှိလာခြင်းဖြစ်ပါတယ်တစ်ချိန်တည်းမှာပဲကျွန်တော်ဒီနေရာကိုရောက်လာတဲ့အခါမြန်မာနိုင်ငံနှစ်ချင်းခရီးရန်တင်းတော်များအဖွဲ့ချုပ်ကလည်းပဲဒီနေ့ဟာမြန်မာနိုင်ငံမှာပထမဦးဆုံးပြောင်းလဲပြီးတော့မှယုံကြည်လာတဲ့ဥတော်နေဖြစ်ပါတယ်။အဲကြောင့်ဒီနေ့တရားဒေသနာဝင်ကြဖို့ကျွန်တော်အဓိကပေးထားတဲ့အချက်နဲ့ကြံ့ကျက်များဟာဒီနေ့မြန်မာနိုင်ငံမှာရှိနေကြတဲ့မြန်မာစကားပြောသောနှစ်ချင်းတင်းတော်များအားလုံးကကနဦးယုံကြည်သူဥတော်ကိုအာရုံပြုပြီးတော့ခုပြုကိုးကွယ်နေကြတဲ့အချိန်ဖြစ်ပါတယ်။ဒီနေရာမှာလည်းပဲမြို့ရောမြန်မာနှစ်ချင်းအသင်းတော်ရဲ့တောင်ရှိကြတဲ့ပုံပုံများနဲ့အတူပေါ့လေကျွန်တော်တို့မြန်မာနိုင်ငံမှာပထမဦးဆုံးကြောင်းလဲလာတဲ့ဦးနှောဆိုတဲ့ပုံပုံတယောက်ရဲ့အကြောင်းကိုစဉ်းစားရင်အဓိကအချက်ဖြစ်တဲ့သစ္စာရှိသောအသက်ရှင်ခြင်းဆိုတဲ့အချက်ပေါ်မှာအခြေခံပြီးတော့စဉ်းစားမှုဖြစ်ပါတယ်ဆရာကြီးရတာဒီအမေရိကန်နိုင်ငံကနေမြန်မာနိုင်ငံကို1823ခုဇူလိုင်လ23ရက်နေ့မှာကျွန်တော်ရောက်ရှိလာတဲ့ပုံပုံဖြစ်ပါတယ်။အင်မတန်ဆင်းရဲခက်ခဲပင်ပန်းကြမ်းတမ်းခြင်းဂျားတွေကနိုင်ငံရေးရအင်မတန်မှအဲ့ဒီအချိန်အဲ့ဒီအခါတုန်းကတော်တော်ကလေးခက်ခဲဆင်းရဲပင်ပန်းတဲ့အချိန်မှာဆရာယူရတန်နဲ့မမယူရတန်တို့စူးစမ်းပြီးတော့ဆက်ကခဲ့တဲ့6နှစ်တာကာလ1819ခုဇူလိုင်လဂျွန်လ28ရက်နေ့မှာပထမဦးဆုံးဦးနှောဆိုတဲ့ပုဂ္ဂိုလ်ဟာယုံကြည်သူဖြစ်လာခဲ့ပါတယ်။အဲကြောင့်လို့ဆရာကြီးယူဒတန်နဲ့ဦးနှောဟာခွဲခြားလို့မရတဲ့သာသနာသပိုင်းတစ်ခုဖြစ်ပါတယ်။အဲဒီအချိန်တုန်းကယမတန်မှခက်ခဲတဲ့ကာလဘာသာပြောင်းရင်အသက်ခံရမယ့်အချိန်မှာဦးနှောဆိုတဲ့ပုဂ္ဂိုလ်ဟာသခင်ယေရှုခရစ်တော်ဖခင်ကိုမိမိဘဝအသက်တာရဲ့ကယ်တင်ရှင်ဖြစ်တဲ့တဲ့ဝင်ယုံကြည်ကိုးစားပြီးတော့မှနှစ်ချင်းမင်္ဂလာကိုခံယူခဲ့တဲ့အခါမှာ1819ခုဂျွန်လ28ရက်နေ့ညဘက်အချိန်မှာမိအိမ်ကလေးနဲ့နှစ်ချင်းမင်္ဂလာကိုတိတ်တဆိတ်ခံယူခဲ့ရတဲ့အချိန်ဟာဒီနေ့ဖြစ်ပါဒီအကြောင်းတွေကိုကျွန်တော်တို့ပြန်လည်အောင်ပြီးတတိယပြီးတော့လွန်ခဲ့တဲ့1819ခုဆရာယူရတာမြန်မာနိုင်ငံကိုရောက်ပြီးတော့အပါတကုတ်စ조사ပြီးတော့ကျန်းစာကိုဘာသာပြန်တဲ့ဗိဒ္ဓံတွေပြုစုတယ်။ရွှေကုံရှင်ရင်းသားမှာတရားစရာကိုစောက်ပြီးမြန်မာလိုအင်္ဂလိပ်တရားကိုပြောရင်းကလည်း6နှစ်ကြာကာလမှာမှမြန်မာနိုင်ငံရဲ့အဦးဆုံးသောတိုင်းရင်းသားတွေကဦးနှောဆိုတဲ့ပုဂ္ဂိုလ်ရဲ့ပြောင်းလဲမှုကိုသူရရှိခဲ့တဲ့အတွက်ဦးနှောဟာကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့ခရီးရန်များအလုံးရဲ့ပူဇော်ဘုရားသခင်အတွက်အဦးတည်ပြီးတော့ယုံကြည်လာခဲ့တဲ့ပုဂ္ဂိုလ်တူဦးဒီနေ့ကျွန်တော်တို့အာရုံပြုပြီးတော့မှစဉ်းစားကြဖို့ဖြစ်ပါတယ်။ဦးနှောနှစ်ချင်းမင်္ဂလာခံယူတဲ့အချိန်ကပြန်ပြီးစဉ်းစားရင်သခင်ယေရှုခရစ်တော်ဘုရား၏ကုသိုလ်တော်အကျိုး၌ခိုလုံ၍ကောင်းကင်၌ညီကိုတစုကဲ့သို့ပြောင်းမွေရပါမည်အကြောင်းကျွန်ုပ်မောင်နှောအားနှစ်ချင်းမင်္ဂလာပေးပါလို့ဆရာကြီးဘုဒ္ဓတန်ဒီမှာသူစာရေးခဲ့တယ်။တနည်းအားဖြင့်ဦးနှောဟာအင်မတန်ခက်ခဲတဲ့အင်မတန်မှဆိုးရုပ်တဲ့အချိန်ကာလဘာသာကူးပြောင်းရင်အသက်ခံရမယ့်အနေအထားဒါကြောင့်တိတ်တဆိတ်ညဘက်မှာခိုးချောင်ခိုးဘဲလို့ပြောလို့ရတဲ့နှစ်ချင်းမင်္ဂလာကိုခံယူခဲ့တဲ့ပုဂ္ဂိုလ်ဟာအင်မတန်မှဘုရားရှင်ကိုယိုကျိုးခိုလို့ကိုးစားပြီးတော့တစ္ဆာနဲ့အသက်ရှင်ခဲ့တဲ့ပုဂ္ဂိုလ်တဦးဖြစ်တဲ့အတွက်ဒီ2009ခုနှစ်ရဲ့အဓိကအချက်ဟာတစ္ဆာရှိသောအသက်ရှင်ခြင်းအနေနဲ့ကျွန်တော်တို့စဉ်းစားဖို့ရွေးချယ်ခဲ့ကြတာဖြစ်ပါဒီနေ့တခင်ယေရှုခရစ်တော်ဘုရားရဲ့ကုသိုလ်ကောင်းကျိုးအแทမှာဘဝကိုမြုပ်နှံပြီးတော့မိမိရဲ့ပြည့်တရားတွေအားလုံးအတွက်ဘလို့မှရွေးနုတ်ပြီးမကယ်တင်နိုင်ဘဲနဲ့ကယ်တင်နိုင်တဲ့အရှင်ဟာဘုရားရှင်တခင်ယေရှုတပါးတည်းသာဖြစ်တယ်လို့ရဲရဲဝံ့ဝံ့မြန်မာနိုင်ငံတနိုင်ငံလုံးမှာဘသူမှမလုပ်ရဲခဲ့တဲ့အမှုတစ်ခုကိုအသက်ဆုံးပြီးတော့ကိုးကွယ်ခိုးလုံခဲ့တဲ့ပုဂ္ဂိုလ်ရဲ့အသက်တာကိုကျွန်တော်တို့ပြန်လည်စဉ်းစားကြဖို့ဖြစ်ပါတယ်။ဒါကြောင့်ဒီနေ့တစ္ဆာရှိသောအသက်ရှင်ခြင်းလို့ပြောတဲ့အခါဆရာကြီးသုရတန်ဟာတစ္ဆာရှိရှိအပင်ပန်းခံပြီးတော့အပါတကုတ်6နှစ်တာကာလ
မြန်မာနိုင်ငံတစ်နိုင်ငံလုံးအတွက်မြန်မာပြည်တစ်ပြည်လုံးအတွက်အကျိုးရှိခဲ့တဲ့ဗီရန်သမားကျန်းစာတွေကအစအင်္ဂလိပ်မြန်မာစစ်တေငိမ့်ဖို့ရန်ကုန်စာချုပ်ထုတ်ဆိုခြင်းအထိဒီကြားထဲမှာအထင်မြင်လွဲတွေခံရပြီးတဲ့နောက်မှာအင်းဝထောင်အောင်ပင်လယ်ထောင်တွေမှာအကျဉ်းကျခံထိတ်တုတ်ခတ်ခဲ့ရတဲ့ဘဝထဲကနေသခင်ယေရှုခရစ်တော်အတွက်တော့မဟုတ်ခဲ့ရင်ဆိုတဲ့ကြီးတော်မှုနဲ့သစ္စာရှိရှိအစီခံခဲ့တဲ့အတွက်ဒီနေ့ကျွန်တော်တို့မြန်မာနိုင်ငံရဲ့နေချင်းသာသနာသမိုင်းမှာအသင်းတော်ပေါင်း 4,522 ပါးယုံကြည်သူပေါင်းတသန်းခွဲလောက်အထိတိုးပွားလာခဲ့တာဟာသခင်ယေရှုခရစ်တော်ဘုရားရဲ့ကုသိုလ်ကောင်းမှုမှာကနဦးယုံကြည်ခိုလုံခဲ့တဲ့ဦးနှောကအစပြုပြီးတော့မှဆရာကြီးယူဒတန်ရဲ့ဆက်ကမှုနဲ့ဘုရားရှင်ရဲ့အသုံးတော်ခံခြင်းအသုံးပြုခြင်းကျေးဇူးကိုခံခဲ့ရတာဖြစ်ပါတယ်။ဒါကြောင့်ဒီနေ့ကျွန်တော်တို့အနေနဲ့ပြန်ပြီးတော့စဉ်းစားပြီးတော့မှဒီယုံကြည်ခြင်းတရားတွေအပေါ်မှာအခြေခံပြီးတော့ခုနောပြောင်းလဲပြီးတဲ့နောက်သူရဲ့နောက်ဆက်တွဲဒေါ်မင်းကလေးမင်းကလေးတွေမျိုးသမီးတွေမှာပမာဆုံးဒေါ်မင်းကလေးပြီးတဲ့နောက်မှာဦးရင်းဦးသာလဦးပြားကအဆပ်ပါဒီလို၄-၅ယောက်ရှိနေတဲ့အချိန်မှာဆရာယူရတန်စိတ်ပြက်လက်ပြက်နဲ့ဆက်ပြီးပမာပြည်ကနေထွက်ပေါ်ဖို့လုပ်နေတဲ့အချိန်မှာဦးနောနဲ့ပေါင်းပါတစုကဒီနိုင်ငံမှာယုံကြည်သူ၁၀ဦးပြည့်အောင်စုဆောင်ပြီးမှသခင်တို့လူရာကိုသွားပါလို့ဒူးထောက်မြေကြီးကြပြီးတော့ဆုတောင်းခဲ့ခြင်းရတယ်ဆရာကြီးယူဒသန်ဟာဘုရားရှင်အတွက်သစ္စာရှိရှိအစီခံမယ်ဆိုတဲ့အတိတ်တရားတွေဝင်လာပြီးတဲ့နောက်မပြောင်းဘဲနဲ့ဆက်ပြီးသာသနာပြုခဲ့တဲ့အတွက်နောက်ဆုံးသူ့ရဲ့ခန္ဓာဟာပင်လယ်ပြင်မှာပြာကျရင်းနဲ့သာသနာသမိုင်းမှတ်တိုင်တစ်ခုကိုစိုက်ထုတ်နိုင်ခဲ့တာဖြစ်ပါတယ်ဒါကြောင့်ဒီနေ့သစ္စာရှိခဲ့ကြတဲ့ဆရာကြီးယူဒသန်နဲ့သခင်ဘုရားပေါ်မှာသစ္စာရှိပြီးတော့ပို့လို့ခဲ့တဲ့ဥနောကိုအကြောင်းပြုပြီးတော့ကျွန်တော်တို့တွေအားလုံးဟာသစ္စာရှိစွာနဲ့အသက်ရှင်ကြဖို့စဉ်းစားမှုဖြစ်ပါတယ်။တမန်တော်ရှင်ပေါလုကသက်တာလုံးရဲ့ဝါရစာပမာဆောင်ခန်းကြီး၅ငယ်၂၄ကိုအခြေခံပြီးတော့စဉ်းစားတဲ့အခါမှာဒီအဓိကအကြောင်းတရားဟာဘာလဲလို့စဉ်းစားတဲ့အခါစဉ်းစားတဲ့မှာသစ္စာရှိခြင်းဆိုတဲ့စကားဟာဂရိလိုရောအင်္ဂလိပ်လိုရောသစ္စာရှိတာနဲ့ယုံကြည်ခြင်းဟာငိုမူလအရင်းမြစ်တစ်ခုတည်းကနေဆင်းသက်ပေါက်ဖွားလာတာဖြစ်ပါသစ္စာရှိခြင်းနဲ့ယုံကြည်ခြင်းဟာထွန်တွဲပြီးတော့ခွဲခြားလို့မရတဲ့အရာဖြစ်တယ်။ Theology ဓမ္မသဘောတရားအရသစ္စာရှိခြင်းဟာဘုရားသခင်အပေါ်မှာလုံလုံရရဘဝကိုဆက်ကပ်အနှံယုံကြည်ကိုးစားပြီးတော့အသက်ထက်ဆုံးတည်သည့်တိုင်အောင်မယိမ့်မယိုင်မပြိုမလဲဘဝကိုတက်တက်မမဘုရားရှင်၌စိုက်ထူတဲ့အသက်တာဖြစ်ပါတယ်။အဘိဓမ္မာဟောရာအရာကြည့်ရင်တော့သစ္စာရှိခြင်းဆိုတာစောင့်ထိန်ခြင်းမရင်အောင်မရင်အောင်မပြိုအောင်မပြက်အောင်မပြောက်အောင်ဒီသဘောတရားတွေနဲ့ကျွန်တော်တို့အသက်ရှင်ခြင်းဆိုတာကိုကျွန်တော်တို့တွေ့ရတယ်။ဒီနေ့အမြင့်ပြောရရင်တော့သစ္စာရှိတဲ့အသက်ရှင်ခြင်းဆိုတာကျွန်တော်တို့လူတွေအားလုံးတူတူတုတ်တုတ်နားလည်နိုင်တဲ့စကားနဲ့ပြောရရင်ပြောတဲ့အတိုင်းလုပ်တယ်လုပ်တဲ့အတိုင်းပြောပြီးတော့မှယုံကြည်တဲ့အတိုင်းကြင့်ကြံအားထုတ်တဲ့အသက်တာဖြစ်တယ်။ဒီနေ့ကျွန်တော်တို့ရဲ့ဘဝအသက်တာထဲမှာပြောတဲ့အတိုင်းမလုတ်တတ်တာတွေလုတ်တဲ့အတိုင်းမပြောဘဲနဲ့အပူပြောတာတွေကျွန်တော်တို့ယုံကြည်တဲ့သခင်ဘုရားရဲ့နှုတ်ကပတ်တော်အတိုင်းကျင့်ကြံအားထုတ်အသက်ရှင်ခြင်းတွေနဲ့ကင်းဝေးနေရတဲ့နေ့ရက်တွေကဦးနှောရဲ့ယုံကြည်ခြင်းကိုအခြေခံပြီးတော့ဆရာယူဒသန်ရဲ့ဆက်ကပ်မှုကိုအကြောင်းပြုပြီးတော့ကျွန်တော်တို့ရဲ့ဘဝအသက်တာမှာဘုရားသခင်ရဲ့သားသမီးများပြီးပြီးဘုရားပြောတဲ့နှုတ်ကပတ်တော်အတိုင်းကျွန်တော်တို့လုပ်ပြီးတော့မှကျွန်တော်တို့လုပ်တဲ့အရာတိုင်းဟာနှုတ်ပတ်တော်နဲ့အညီတရားတော်မြတ်ဟာကျွန်တော်တို့ရဲ့တတ်တာထဲမှာစီးဆင်းပြီးတော့ကျွန်တော်တို့ရဲ့နေ့စဉ်ပြုမှုအသက်ရှင်ခြင်းဟာနှုတ်ပတ်သမာကျမ်းစာကိုလူတွေဖတ်နေရတဲ့ကဲ့သို့စစ်မှန်တဲ့တတ်တာနဲ့ရှင်သန်ခြင်းပြုဖို့တောင်းဆိုတဲ့အချက်တစ်ခုဖြစ်ပါတယ်။တမန်တော်ရှင်ပေါလုကတတ်တာလုံးကိုဘောဝရစာဘုမတော်ခန်းကြီး24ကိုအခြေခံပြီးတော့ပေါ်ပြတဲ့အခါအင်မတန်တူတောင်းပေမဲ့သူ့ရဲ့နောက်ွယ်မှာရှည်လျားတဲ့ဓမ္မသဘောတရားတွေရှိပါတယ်။တသလုံးလေးဟောရစာပရမဇောခန်းကြီးကငယ်24ကိုကျွန်တော်တို့ကြည့်တဲ့အခါသင်တို့ကိုခေါ်တော်မူသောသူသည်တစ္ဆာနှင့်ပြည့်စုံသည်ဖြစ်၍ထိုသို့ပြုတော်မူလိမ့်မည်။သင်တို့ကိုခေါ်တော်မူသောသူသည်တစ္ဆာနှင့်ပြည့်စုံတယ်လို့ပြောတဲ့အကြောင်းတရားတွေမှာကျွန်တော်တို့စဉ်းစားတဲ့အခါဓမ္မတော်ရှင်ဘောလုကဘယ်အပေါ်မှာအခြေခံပြီးတော့ပေါ်ပြတယ်လဲဆိုတော့တရားဟောရာကျမ်းအခန်းကြီး9အငယ်6မှာ
ยังไงอาจารย์ครับคุณเองไงกูว่าทุกที่เวทีพิจารณาถึงทาวราพิยาดีมันทาวราพิยาเทศสารสอนทาวราพิยากูรู้กูชีวิตพิจารณาดูกูสาวสาวดูดูอีมีอุณหภูมิเสียงเสียงทาวราต้องใจอ๋อปีนี้สกัดที่กรุณาบุพยาทาวราพิยาดูเช่นเช่นกันเราเตรียมสักคนคุณยาวต่อสารนั่นไงเนี่ยเจ้าหน้าที่มาเอ็มดันตัวทรงเจ้าเจ็บพิบิเมเอ็มดันได้เป็นเนี่ยที่สุดเนี่ยเจ้าเดียวพิจิต เจ้ามึงก็มาดูหน่อยดูหน่อยเราจีรายทาวราพิยาอิทธิสารดีเสียงเฮ็ดดีที่เบี้ยวว่าเราสักครั้งที่เสียงเงินเสียโตจนเราจีเรียกกับพี่อะไรสุดหรอที่เบี้ยวว่าเราสักครั้งที่เสียงเงินเสียเนี่ยโตมาเมื่อวันที่เจ้ามึงวันขันยืนมาเต้ยยืนมาเยี่ยลี่ออกไปที่จีจ้ากูเหรอเจ้ามึงก็กระดิ่งทาวรามุดเอาดูดีเสียงเนี่ยเบี้ยวสุด ที่เบี้ยวว่าเราสักครั้งที่เสียงเงินเสียเต็มมาใครแค่เมียเมียตอนมีอยู่เมียเล่นตัวดีตัวดีเขมุตัวดีเขมุสาราดีเลยอยู่ในโลกนี้ครับเรื่องเดียวอยู่ในโลกคนกูกูยุ่งจีเจียพี่ใครอะไรเจ้ามึงก็กระดิ่งทารมุดเอาดูดีเดี๋ยวสาสีดีใส่สวยแรงเจ๋งชีแต่ตอนนี้ว่าเราสักครั้งต้องใครงานเงินเสียเลยอ่ะจะบอกว่าตัวเราตัวเราเนี่ยว่าจะกูโตไปไหม ตัวเนี่ยธรรมะตัวเดียวเนี่ยนักแข่งธรรมะห้องกูตัวชี้เด็กครับพี่อาจารย์ก็ยังปฏิญญ์ที่อยู่ในใจปฏิญญ์ที่เรียนพยายามเช่นปัจจุบันนี้สุรอนุสัยเสียทองต้องมากับปฏิญญ์ก็ได้เช่าได้ดูดีกว่ากรุณาพยายามมีกองจีพีเรียนพยายามเช่นปฏิญญ์เนี่ยคดีที่เดือดตัวพีเรียนคดีสกังอาเช่นเนี่ยพยายามเขียนคดีตัวเปลี่ยนใจลบได้พยายามเช่นเดียวตัวพันธุ์เนี่ยยังได้กูเสียเนี่ย ที่ได้ใครเนี่ยอ๋อคดีอยู่ในพยาธิเดชสุดาจันทร์ด้วยแต่เจ้าเชื่อมรู้กับพยาธิเนี่ยตัวเปลี่ยนยาดีตัวแพ้ยังไงเนี่ยยาดีตัวเล่นเนี่ยที่เรียนยาดีตัวปีนี้ที่เรียนยาดีน้องสาวพี่เพื่อนตัวเนี่ยพัฒน์เดียร์มาเดียร์ตัวปีเรียนกรีนเนี่ยเดชสาดียาหาทาวราตีเดชสุดาแต่ตอนนี้เต็มตัวเต็มมาดีกว่าพอบยาไล่กันเช่นแต่เจ้ามีเดชสาสีเดชเต็มเสียงเนี่ยฮะ พี่อาจารย์กินโบราณงาที่สาสีเดียพี่อาจารย์จะด้วยพี่อาจารย์กินยาที่สาสีเจ้าฮะทาวราตีเนี่ยเลยพี่อาจารย์กินยาที่สาเนี่ยกรุณาที่อาจารย์มามีกบีเต็มเสียงเนี่ยจันโอรุด้วยเสมาเนี่ยที่สาเนี่ยจันโอรุเต็มเสียงจ้าสูรุเชื่อบอกลูกก็ต้องสูรับเช่นพระเจ้าเลยสูรุที่สาสีสวาเต็มเสียงเนี่ยอาพีพี่อาจารย์กินยาโบราณ天下事，天下事，说得先人啊，偏得给人碰到过；天下事啊，偏得，反正来说，得啥的呀？先啊，偏得，得啥的呀？求啥啊？偏是个啥？今天他为什么说先啥的看嘛？把这样来说，得啥的呀？求得啥的呀？先偏得看哈。 จันโอรุลูดารีเต็มเสียงเนี่ยมาเต็มสารเนี่ยเต็มเสียงมาตัวพระเจ้าต้องสุดเลยยังเขียนพันธุ์เสียงจริงกูจันโอรุเปลี่ยนจีเรียกาลูดาร์อยู่บีโร่มีมุกเนี่ยพันธุ์เสียงดีไหมอันนี้ดูว่าเต็มเสียงแต่เดี๋ยวเราว่ามโหกูว่าอุจัยพันธุ์เสียงกูจันโอรุจีนยังเขียนแต่เดินโดนเนี่ยดูเรจันโอรุลูดารีกูพันธุ์เสียงเนี่ยมีอะไรวิญญาณแต่กูมุกด้วยเนี่ยพระเจ้ามาลูดีเต็มเสียงเลยลูกชาติตัวเราว่าพี่เนี่ย ทีนี้ลูดารีเอ็ดจะตีเจนเนี่ยมาสาธิตว่าสาวเนี่ยอยากพิจารณ์พี่อาจจะเขียนแต่แทนโดนเนี่ยยีเร่พี่อาจจะเขียนแต่แทนโดนเนี่ยยีเร่ที่นี่อาจจะพี่อาจจะเขียนเป่าว่าพี่อาจจะเขียนอิมเมจตัวแทนโดนว่าจันโอรุเทมาสีเร่อันนี้พี่อาจจะเขียนโกโดแต่แทนโดนที่เทกับทุ่มยาเด็ดเทียนชาเรียฮะที่สาธิตพิจารณ์ตัวจอมลูกจันโอรุฮะ ที่สามเนี่ยที่เชียงเจียฮะพี่อาจจะเขียนแต่แทนโดนเนี่ยพันธุ์จริงๆใครอะไรดูดาพี่เดียวสุราจันโอรุพี่มีแต่ติดยาบุเช่นจันโอรุเนี่ยพวกเต็ดอะไรมาเชื่อบอลูกว่ามีด่านที่ทุ่มมีด่านเกิดตัวคนสาวเลยดีกางเงินด่านดูดีกางเงินด่านดูเกิดแต่แทนกูสาวเอลูที่จริงที่อันเนี่ยเป็นแต่พี่เปล่าเราไม่จันโอรุกางเนี่ยมาสวยดีบีเม่ทีนี้ถ้าตอนนี้ว่าเราสามารถมโนอิเชื่อบอลูกว่าพ่อพ่อพี่อะไรสุร ที่จริงที่อันนี้ยินเสียงอะไรข้าจะมาเข้าไปบอกว่าเวียนไม่เข้าไปทำหัวบุหรือว่าพันธุ์สินสักเรื่องก็พี่อาจจะเขียนพันธุ์สินเช่นเนี่ยหรือว่าพี่ตีเจนเนี่ยมาสาธิตบอกเนี่ยวิญญาณบอกตรงด้วยพี่พันธุ์สินท่าเรียบชัดเจนด้วย
ရဟန်းသခင်ရဲ့တရားတော်နဲ့ညီတဲ့သစ္စာရှိခြင်းအကြောင်းတရားကိုကျွန်တော်တို့ရှင်သန်ပြသရမယ်တောင်းရှိတယ်။ဒါဟာဘုရားသခင်ရဲ့ဘုန်းတော်ကိုထင်ရှားစေတော်ရာဖြစ်တယ်။ဒီပြည့်ချက်ကတော့သစ္စာရှိစွာအသက်ရှင်ခြင်းအပြင်ဘုရားသခင်ရဲ့ကြီးမြတ်ခြင်းကိုခံယူဖို့ဖြစ်တယ်။ယန္တိကျမ်းခန်းကြီး၁၀နှစ်ငယ်၁၁၁၃ကိုဖတ်ရင်တေသည့်တန်ရောသစ္စာဆောင်တော့တို့ပြုလင်တက်တရဖူကိုငါပေးမယ်လို့ပြောတယ်။သစ္စာရှိခြင်းဟာစုံစမ်းခြင်းနောက်ဆက်ခြင်းမတရားသဖြင့်ပြုခြင်းတွေကိုအောင်မြင်တဲ့အတ္တဖြစ်တယ်။သစ္စာရှိခြင်းအားဖြင့်စုံစမ်းခြင်းနောက်ဆက်ခြင်းမတရားနိုင်ခြင်းချင်းကအစအလုံးစုံသောအရာတွေကိုအောင်မြင်ခြင်းဖြစ်တယ်။ဘလို့အောင်မြင်တာလဲဆိုတော့ခွန်အားနဲ့မှန်ကန်တဲ့ဆုံးဖြတ်ချက်ကိုပေးတာ။သစ္စာရှိခြင်းဆိုတဲ့စကားရဲ့အတိတ်နဲ့ကိုကျွန်တော်တို့တွူးဆွကြည့်တဲ့အခါအဲ့ဒီထဲမှာခေါ်အားနဲ့ဘုရားရှင်ရဲ့ဖြစ်စီခြင်းမံကန်နဲ့ဆုံးဖြတ်ချက်ပြီးခြင်းဆိုတဲ့နှစ်တာရကိုကျွန်တော်တို့တွေ့ရတယ်။ဒံယေလနဲ့ယောသရဲ့တက်တာကိုကျွန်တော်တို့ကြည့်တဲ့အခါဘုရားသခင်ကိုဆုံးတိုင်အောင်ကိုလိုကိုးစားတဲ့အတွက်မယိုင်မလဲတဲ့ယုံကြည်ခြင်းတရားတွေအတွက်မတရားသဖြင့်အမတန်မှပူပြင်းတဲ့မိထဲမှာရှင်သစ်တွေးထဲမှာအချခံရပြီပဲ။အဲ့ဒါကိုရင်ဆိုင်ပြီးတော့ဖြစ်ရှိနိုင်တဲ့ခွန်အားနဲ့ဘုရားသခင်ရဲ့ကယ်တင်ခြင်းကိုကျွန်တော်တို့တွေ့ရတယ်။ယောသရဲ့ဘဝတက်တာထဲမှာမာယွင်းနဲ့ဖျားယောင်းခြင်းကိုတွေ့ကြုံရပြီပဲ။မံကန်နဲ့ဆုံးဖြတ်ချက်တစ်ခုကိုသူချနိုင်တဲ့အတွက်သူ့ဘဝရဲ့အတ္တဟာဒုတိယမြောက်နိုင်ငံတော်ရဲ့အကြီးကဲဒုတိယလင်ဖြစ်မှတ်တဲ့အတွက်ဒုတိယနိုင်ငံတော်ရဲ့အကြီးကဲနေရာဘုရားရှင်ရဲ့ကြီးကျယ်ခြင်းကိုခံရတယ်။ဒါကြောင့်သစ္စာရှိခြင်းဟာတနည်းအားဖြင့်စုံစမ်းနောက်ဆက်ခြင်းနဲ့ဘုရားသခင်ကဒါကိုဝင်လာပြီးတဲ့နောက်မှာဝင်လာတယ်ဆိုတော့ဘုရားသခင်ကအဲ့လိုမကောင်းတာကိုဝင်လာပြောတာ။ဘုရားသခင်ရဲ့ချီးမြှောက်ခြင်းဟာအခုနစုံစမ်းနောက်ဆက်ခြင်းအပေါ်မှာအခြေခံပြီးတော့မှသစ္စာရှိခြင်းအဖြစ်ကျွန်တော်တို့ကိုချီးမြှောက်တဲ့ဘုရားဖြစ်တယ်။ဓမ္မပညာဘာရမီတစ်ပါးကသခင်ယေရှုခရစ်တော်ရဲ့ကယ်တင်ခြင်းဟာလူသားတွေကိုကယ်တင်တာဖြစ်ပြီးတော့လောကကြီးထဲမှာရှိနေတဲ့အရာအလုံးအပြစ်တရားနဲ့ကင်းစင်သွားဖို့တော့မဟုတ်ဘူး။ကျွန်တော်တို့လူတွေအသက်ရှင်ကြတဲ့အခါအပြစ်တရားစာပြည့်သဘောနဲ့ဘုရားရှင်ကိုမသိတဲ့မတရားသဖြင့်ပြုကျင့်တဲ့လောကထဲမှာကျွန်တော်တို့အသက်ရှင်ရပြီပဲ။ကျွန်တော်တို့ကိုယ်တိုင်ကအဲ့ဒီမတရားမှုတွေကိုကြော်လွှားနိုင်တဲ့ခွန်အားမကောင်းမှုတွေကိုကျွန်တော်တို့တွန်းလှန်နိုင်တဲ့အသက်တာဘုရားရှင်ရဲ့ကယ်တင်ခြင်းသူ့ယေရှုအတွက်သစ္စာရှိရှိနဲ့တက်တာကိုတိဆောက်ခြင်းအဖြစ်ကြော်လွားအောင်မြင်ရတဲ့အချိန်ကိုပြီးတယ်။ဒီနေ့သစ္စာရှိခြင်းဟာဘုရားသခင်ရဲ့ချီးမြှောက်ခြင်းကိုခံယူဖို့ဖြစ်တယ်။ဘုရားသခင်ရဲ့ချီးမြှောက်ခြင်းကိုခံယူနိုင်ဖို့အတွက်သစ္စာရှိခြင်းရဲ့တိမ်တဲ့ကိုတူးဆွတဲ့အခါခွန်အားနဲ့မံကန်နဲ့ဆုံးဖြတ်ခြင်းကိုကျွန်တော်တို့ပြီး။ဒါကြောင့်သစ္စာရှိစွာအသက်ရှင်ခြင်းအဖြစ်ကျွန်တော်တို့ရဲ့ဘဝအသက်တာအတွက်တွေးကြုံရမယ့်အရာမှန်သမျှကိုကြံ့ကြံ့ခံတွန်းလှန်အောင်မြင်နိုင်တဲ့ခွန်အားနဲ့အတူအမှားအမှန်ကိုရွေးချယ်ဆုံးဖြတ်နိုင်တဲ့မံကန်တဲ့အသိပညာတစ်ခုကိုသစ္စာစောင့်သိခြင်းတည်းကနေဘုရားသခင်ကျွန်တော်တို့ကိုပြီးတယ်ဆိုတာဒံယေလနဲ့ယောသရဲ့အသက်တာကိုကျွန်တော်တို့တွေ့ရတယ်။ဒါကြောင့်သစ္စာရှိခြင်းဆိုတာအချိန်ဒီအချိန်ခါနဲ့ဘာမှမဆိုင်ဘူး။ယောသတို့ဒံယေလတို့အနေထားကိုပြန်ကြည့်လို့ရှိရင်သစ္စာရှိခြင်းဟာအချိန်ဒီအချိန်ခါနဲ့ဘာမှမဆိုင်ဘူး။ဒီနေရာမှာဒီလိုလုပ်လိုက်မယ်၊ဒီနေရာမှာဒီလိုလုပ်လိုက်မယ်ဟုတ်ခွေရောက်ရင်ဟိုတက်တယ်ဒီခွေရောက်ရင်ဒီတက်တယ်ဆိုတာမျိုးမဟုတ်ဘူးသစ္စာရှိခြင်းရဲ့အချိန်ကာလအတိုင်းအတာအခြေအနေတွေနဲ့ဘာမှမပတ်သက်တဲ့ဘုရားသခင်ရဲ့ဂုဏ်တော်တပါးဖြစ်တဲ့အတွက်တည်သန့်ထာဝရတည်ရှိနေသောအမှန်တရားတစ်ခုဖြစ်တယ်ဒါကြောင့်သစ္စာရှိစွာအသက်ရှင်ခြင်းလို့ပြောတဲ့အခါကျွန်တော်တို့ဘယ်နေရာမှာပဲရောက်ပဲရမှာပဲဖြစ်ဖြစ်အပေါ်စီးရလို့ပဲလို့ဘလူးမမသိဘူးလို့ပဲလို့လှုပ်ချင်လို့လှုပ်လို့ရတဲ့အနေအထားမျိုးကိုပြောတာသစ္စာရှိခြင်းဆိုတာအချိန်လေးအချိန်ကအကြောင်းတရားတွေနဲ့ဘာမှမပတ်သက်တဲ့နဲ့ဘုရားသခင်ရဲ့ထူးမြတ်တဲ့ဂုဏ်တော်တပါးဖြစ်တဲ့အတွက်ထာဝရသီးသန့်တန့်ရှင်းစွာတည်ရှိနေရမယ်အသက်တာရဲ့တိတ်ခါတရားတစ်ခုဖြစ်တယ်။ဒါကြောင့်မလို့ဒီနေ့သစ္စာရှိခြင်းအားဖြင့်ကျွန်တော်တို့ရဲ့ဘဝအသက်တာထဲမှာဘုရားသခင်ဟာထူးခြားတဲ့အကြောင်းတစ်ခုကိုပေးပါသူ့ရဲ့ဂုဏ်တော်ကိုထင်ရှားစေဖို့သစ္စာတရားအပြင်ကျွန်တော်တို့ကိုတောင်းဆိုသစ္စာတရားနဲ့သက်ရှင်ခြင်းအပြင်ကျွန်တော်တို့ရဲ့ဘဝအသက်တာမှာသူ့ရဲ့ချီးမြှောက်ခြင်းကိုခံယူဖို့ထာဝရအသက်တာကိုပေးဖို့တောင်းဆိုပြီးဖြစ်တယ်။ဒ
ူတိယပိုင်းနေကျွန်တော်ပြန်ပြီးစဉ်းစားတဲ့အခါတစ္ဆာရှိစွာအသက်ရှင်တတ်ဖို့ဘယ်လိုကျွန်တော်တို့ကြည်ကြံအားထုတ်ကြလဲတစ္ဆာရှိစွာအသက်ရှင်ခြင်းဟာကောင်းမြတ်တယ်လို့သိရင်တစ္ဆာရှိရှိနဲ့ကျွန်တော်တို့အသက်ရှင်ဖို့မလုပ်ကြဘူးအခြေခံအကျဆုံးအရာဟာလူရဲ့ဖြစ်တည်ခြင်းနဲ့မှာဘိုင်းတစ်ပိုင်းရှိတယ်ဇာတိသဘောလောကဆိုင်ရာအရာရှိလို့ဘုရားနဲ့ဆိုင်တဲ့ဝိညာဉ်အသက်တာဖြစ်တယ်ဘုရားခင်ရဲ့ creation ဖန်ဆင်းခြင်းကိုကျွန်တော်တို့ပြန်ကြည့်တဲ့အခါမြေမုတ်ကနေယူပြီးတော့လူကိုဖန်ဆင်းနေမယ်အဲ့ဒီမြေမုတ်နဲ့ဖန်ဆင်းခြင်းခံရတဲ့လူဟာလှုပ်ရှားနိုင်တဲ့ဆွမ်းအားမရှိသေးဘူးဝိညာဉ်တော်ကိုမုတ်သွင်းတဲ့အခါကျတော့မှလူဟာသက်ရှင်ပြီးလှုပ်ရှားတယ်လို့ပြောတဲ့အတွက်လူရဲ့ဖြစ်တည်ခြင်းသဘောတဘာဝထဲမှာဝိညာဉ်ဟာအဓိကကြဘုရားခင်ရဲ့တရားတော်နဲ့ဝိညာဉ်တော်အမြဲတမ်းအရေးကြီးတဲ့အတွက်သစ္စာရှိစွာအသက်ရှင်တတ်ဖို့အတွက်ပထမဦးဆုံးအခြေခံကြတဲ့အရာကကျွန်တော်တို့ရဲ့နှလုံးသားစိတ်ဝိညာဉ်ကိုပြုပြင်ဖို့ဖြစ်ပါတယ်။ဒါကြောင့်ဘုပ္ပတော်အားဖြင့်ကျွန်တော်တို့ရဲ့အသက်တာကိုပြင်ဆင်ကြဖို့ဖြစ်ပါ။ရှင်လူပါခန်းကြီးလေးငယ်1ကနေ73ကိုကျွန်တော်တို့ဖတ်ကြည့်တဲ့အခါသခင်ယေရှုကသူ့ရဲ့မှုတော်လုပ်ငန်းအတွက်ပြင်ဆင်ရင်းနဲ့စာဆောင်ဆုတောင်းနေတဲ့အချိန်မှာသာသနာ့ရဲ့စုံစမ်းခြင်းကိုကျွန်တော်တို့တွေ့ရတယ်အဲ့ဒီစုံစမ်းခြင်းဟာအခြေခံအချက်အလက်ဖြင့်၃မျိုးရှိတယ်။စားတော့စားဖို့နေရေးအတွက်စုံစမ်းတယ်။ပြီးတော့သူကတကိုးတွေအာဏာတွေမျက်လုံးတွေပေးပြီးစုံစမ်းတယ်။ပြီးတဲ့အခါဘာသာတရားကိုယ်ွယ်ယုံကြည်မှုအပေါ်မှာအခြေခံပြီးတော့စုံစမ်းစားဖို့နေရေးတကိုးအာဏာဘာသာတရားအပေါ်မှာအခြေခံပြီးတော့စုံစမ်းပြီပဲ။ကယေရှုခရစ်တော်ဘုရားကကျမ်းစာ၌လာဒီကားလို့ပြောတဲ့ဘုရားသခင်ရဲ့နှုတ်ဘတ်တော်မှာအခြေခံပြီးတော့နုဘတ်တော်ရဲ့တုန်တင်မှုနဲ့ဆုံးဖြတ်ချက်အပေါ်မှာပဲအခြေခံပြီးပြန်လဲတွန်းလှန်တာကိုကျွန်တော်တို့တွေ့ရတယ်။အဲကြောင့်ဒီနေ့သစ္စာရှိပါလို့ပြောတဲ့အခါသစ္စာမရှိလာနိုင်စရာအကြောင်းတရားတွေပေါ်လာတယ်။ကျွန်တော်တို့ရဲ့စာဝတ္ထုရေးအတွက်ပဲဖြစ်ဖြစ်ကျွန်တော်တို့ရဲ့မဲ့မောတဲ့တကောအာနာအခွင့်အရေးအကြောင်းပဲဖြစ်ဖြစ်အဲ့ဒီအခွင့်အရေးတွေတကောအာနာတွေအပေါ်မှာအခြေခံပြီးလိုအပ်ဖို့တစ်ခုအတွက်ဘာသာတရားရဲ့စုံစမ်းခြင်းတွေနဲ့ပဲဖြစ်ဖြစ်ဒါတွေအားလုံးကိုတကယ်စစ်မှန်အောင်တွန်းလှန်နိုင်ဖို့ဟာကျွန်တော်တို့ရဲ့တကယ် inner attitude ကျွန်တော်တို့ရဲ့အတွင်းနှလုံးသားကိုအရင်ဆုံးပြင်ဆင်ကြဖို့ဖြစ်ပါတယ်။ဒါကြောင့်နှုတ်ဘတ်တော်အားဖြင့်သစ္စာရှိရှိအသက်ရှင်နိုင်ဖို့နှုတ်ဘတ်တော်အားဖြင့်သာစုံစမ်းနောက်ဆက်ခြင်းကိုကျွန်တော်တို့တွန်းလှန်နိုင်မှာဖြစ်တဲ့အတွက်နေ့စဉ်နဲ့အမျှကျွန်တော်တို့ရဲ့ဘဝအသက်တာကိုနှုတ်ဘတ်တော်နဲ့ပြင်ဆင်ပြုစုပြောထောင်ဖို့အရေးကြီးပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ရဲ့အသက်ရှင်ခြင်းထဲမှာဝိညာဉ်နဲ့လှုပ်ရှားတဲ့ကျွန်တော်တို့ရဲ့နှလုံးသားဟာအဓိကကြတဲ့အခန်းကဏ္ဍဖြစ်တဲ့အတွက်အဲ့ဒီအဓိကအကျဆုံးအရာကိုဘုရားသခင်ရဲ့တရားတော်ဖြစ်တဲ့အတွက်ဘုရားသခင်ရဲ့နှုတ်ကပတ်တော်နဲ့ပဲကျွန်တော်တို့ဆေးကြောပြင်ဆင်တည်ဆောက်ကြဖို့ဖြစ်ပါဒုတိယအချက်ကတော့လူတွေရဲ့ဘဝဖြစ်တည်ခြင်းထဲမှာ incarnation အပေါ်မှာအခြေခံပြီးတော့ပြင်ဆင်ဖို့ဖြစ်တယ်creation ကိုကြည့်လို့ရှိရင်တော့ဝိညာဉ်သဘောနဲ့ဆက်ဆိုင်နေတာဦးစားပေးရမယ်ချက် incarnation လို့ပြောတဲ့အခါသခင်ယေရှုခရစ်တော်ဘုရားရဲ့လူစားတိခံယူခြင်းကိုစဉ်းစားဖို့ဖြစ်ပါတယ်ဒီကားလေးကျွန်တော်တို့ရဲ့ဘဝတက်တာထဲမှာနှုတ်ဘတ်တော်အားဖြင့်ကျွန်တော်တို့အားလုံးကိုကျွန်တော်တို့တွန်းလှန်နိုင်မယ်သခင်ယေရှုရဲ့ဥဒ္ဓရှင်နှုတ်ဘတ်ခန်းကြီးလေးနဲ့ဆက်တက်ကနေဆက်သုံးကိုဖတ်တဲ့အခါဒါပေမဲ့ကျွန်တော်တို့ကိုကျွန်တော်တို့ပြန်လဲဆန်းစစ်ရမှာကျွန်တော်တို့ကသခင်ယေရှုမဟုတ်ဘူးဆိုတဲ့အချက်ကိုသတိပေးတတ်သခင်ယေရှုရဲ့ incarnation ဟာတန်ရှင်သောဝိညာဉ်တော် virgin birth တန်ရှင်သောဝိညာဉ်တော်နဲ့မွေးဖွားတဲ့လူသားဖြစ်တယ်။ကျွန်တော်တို့ကအသွေးအသားပြိတ္တိနဲ့ကာမရာဂနဲ့ဆက်ရှက်ပြီးဖွားလာတဲ့လူသားတွေဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ရဲ့ဘဝတက်တာထဲမှာဒီစုံစမ်းခြင်းတွေနောက်ဆက်ခြင်းတွေကိုတွေးကြုံရတဲ့အခါနှလုံးသားကပြင်ဆင်ဖို့လိုသလိုကျွန်တော်တို့ဇာတိသဘောနဲ့တိတွေ့လို့ရတဲ့ထိအတွေ့အမြင်အကြားအယုံတွေကအစဘဝကြီးအခြေအနေတွေကိုလည်းကျွန်တော်တို့ပြင်ဆင်ဖို့ဖြစ်ပါတယ်။ကျွန်တော်တို့ဟာသခင်ယေရှုမဟုတ်တဲ့အတွက်ကျွန်တော်တို့ဟာပို့ပြီးတော့ပုဂ္ဂိုလ်ကိုပြင်ဆင်ဖို့ဖြစ်ပါတယ်။လူစားတိခံတဲ့သခင်ယေရှုနဲ့ကျွန်တော်တို့ရဲ့ကွဲပြားခြားနာခြင်းအကြောင်းတရားကိုနားလည်ပြီးတော့ကျွန်တော်တို့ရဲ့ဝိညာဉ်သဘောကိုနှုတ်ပတ်တော်နဲ့ကျွန်တော်တို့ပြုပြင်တည်ဆောက်ဖို့လိုသလိုဇာတိသဘောဆန်တဲ့ကျွန်တော်တို့ရဲ့တိတွေ့ကံတွေညီတွေ့နေရတဲ့ဝန်းကျင်ကိုလည်းကျွန်တော်တို့ပြုပြင်ပြောင်းလဲဖို့လိုပါတယ်။သစ္စာရှိရှိအသက်ရှင်နိုင်ဖို့သစ္စာရှိစွာကျွန်တော်တို့အသက်တာကိုတည်ဆောက်ဖို့သစ္စာရှိသောဝန်းကျင်ထဲမှာကျွန်တော်တို့အသက်ရှင်ဖို့သစ္စာရှိသောဝန်းကျင်ထဲမှာကျွန်တော်တို့အသက်ရှင်ဖို့လိုပါတယ်။သစ္စာရှိသောဝန်းကျင်ထဲမှာကျွန်တော်တို့အသက်ရှင်ဖို့ဆိုရင်ကျွန်တော်တို့ရဲ့ဘဝအသက်တာထဲမှာ
အစ္စာမရှိခြင်းအကြောင်းတရားတွေရှိလာဖို့ကျွန်တော်တို့တိဆောက်ကြဖို့ခန္ဓာကျွန်တော်တို့ရဲ့ဘဝတက်တာထဲမှာတစ္ဆာမရှိရတဲ့အကြောင်းတရားဟာတစ္ဆာရှိခြင်းလို့ပြောရင်သူရဲ့စန့်ကျင်ဘက်ကမရှိလို့ရှိအောင်လုပ်ခိုင်းတယ်ဘယ်သူမှမခိုးခြင်းဘူးဒါပေမဲ့စားစရာမရှိတဲ့အစုံအသက်တစ်ချောင်းဆက်ပြီးရှင်သန်နိုင်ဖို့အတွက်မခိုးခြင်းတော့လဲခိုးခြင်းတယ်လို့ပြောရှိတယ်မတိုက်ခြင်းတော့လဲတိုက်ခြင်းတယ်လို့ပြောရှိတယ်ဒါကဘာလဲဆိုတော့ဇာတိသဘောနဲ့ပတ်ဝန်းကျင်အခြေအနေပေါ်မှာအခြေခံဒါကြောင့်ဒီနေ့ကျွန်တော်တို့ပြည့်ရည်ဒီရဲ့ဘောအသက်တာထဲမှာတစ္ဆာရှိခြင်းလို့ပြောတဲ့အခါတစ္ဆာရှိရှိလူတွေနေတတ်လာအောင်တစ္ဆာရှိရှိလူတွေနေနိုင်တဲ့နေပယ်တစ်ခုရောက်အောင်တစ္ဆာရှိရှိကျွန်တော်တို့အတူတကွာကျေးဇူးတော်ကိုချီးမွမ်းတတ်အောင်အခြေအနေအချိန်အခါလူမှုဘဝစီးပွားရေးကအစဒီအခြေအနေတွေကိုဖန်တီးရမယ်အထဲမှာကျွန်တော်တို့တောင်းပန်ရှိတယ်ဆိုတာခံယူလို့ကျွန်တော်တို့ရဲ့ဘောအသက်တာကိုဘုရားရေရတစ်ခုနဲ့တိဆောက်ရုံနဲ့ပြီးမြောက်သွားတာမဟုတ်ဘူးတရားသခင်ဖန်ဆင်းထားတဲ့တရားသခင်မြညာချထားတဲ့ဒီလောကဒီကမ္ဘာဒီဝန်းကျင်ထဲမှာတရားသခင်ရဲ့အလိုတော်တရားသခင်ရဲ့အကြံစီတော်နဲ့မညီတဲ့ပျောက်ဆုံးနေတဲ့သစ္စာတရားတွေယိုယွေးနေတဲ့အမှန်တရားတွေမရှိတော့တဲ့တရားမြတ်တချင်းတွေအတွက်သစ္စာမဲ့နေရတဲ့ဝန်းကျင်အတွက်သစ္စာရှိလာမှာကျွန်တော်တို့ကိုယ်တိုင်အသက်ရှင်ရင်းနဲ့တိဆောက်သွားဖို့တောင်းအောင်ရှိတယ်လို့ဒီနေ့ကျွန်တော်တို့ခံယူကြတယ်။ဒါကြောင့်ပြည့်ချင်းသာသနာရဲ့မြင့်မြတ်ကျေးဇူးတော်ချီးမွမ်းခြင်းမှာဒီရွယ်ချက်6ရက်နဲ့မြန်မာနိုင်ငံနှစ်ချင်းခရီးအသင်းချုပ်ရဲ့ကြည်တက်နေတဲ့အထက်မှာတစ္ဆာရှိရှိနဲ့ကျွန်တော်တို့အသက်ရှင်ခြင်းဟာတစ္ဆာရှိတဲ့လူပေါင်းလောကတစ်ခုကိုတည်ဆောက်ဖို့ကျွန်တော်တို့ကလည်းတာဝန်ရှိတယ်ဆိုတာကိုဒီနေ့ပြန်လည်စဉ်းစားဆင်ခြင်ကြဖို့ဖြစ်ပါတယ်။ဒါကြောင့်ဒီနေ့ကျွန်တော်တို့ရဲ့ဘဝအသက်တာထဲမှာသခင်ယေရှုရဲ့ပြုစားသည့်ခံယူခြင်းတည်းကပထမဦးဆုံးအင်္ဂလိပ်သတင်းကောင်းကိုကြားပြောတဲ့ရှင်သူကခန်းကြီးလေးငယ်14ရက်29ကျွန်တော်တို့ပြန်ကြည့်လိုက်တဲ့အခါစေသားတို့ဟာဝမ်းမြောက်စရာသတင်းကိုကြော်ညာမယ်ဆိုတဲ့သခင်ဟာရှင်သူကဖြစ်ဝင်ကြံခန်းကြီးလေးကိုကျွန်တော်တို့ကြည့်တဲ့အခါကျွန်တော်တို့ထင်ရှားစွာတွေ့ရပါတယ်။ထာဝရဘုရားရဲ့ဝိညာဉ်တော်ဒီငါ့ပေါ်၌တည်တော်မူအကြောင်းကစေသားတို့ဟာဝမ်းမြောက်စရာသတင်းကိုကြားပြောစီခြင်းကငါ့ကိုဗိသိက်ပြီးတော်မူသည်ကြည်မောသောသူတို့၏နာကိုပျောက်စေခြင်းက၎င်းဖန်သောချုပ်ထားလျက်ရှိသောသူတို့အားလွတ်ခြင်းအကြောင်းနှင့်မျက်စိကန်းသောသူတို့အားမျက်စိပြန်မြင်ခြင်းအကြောင်းကိုပြခြင်းက၎င်းရင်းစဲခံရသောသူတို့ကိုကယ်မခြင်းက၎င်းထာဝရဘုရား၏မင်္ဂလာနှစ်ကာလကိုကြားပြောစေခြင်းကငါ့ကိုစေလွတ်တော်မူပြီဟုလာသည်ဒီနေ့ဘုရားခင်ကလူတစ်ဦးချင်းစီရဲ့အသက်တာ transformationလူတူးချင်းစီရဲ့အသက်တာပြောင်းလဲပြီးတော့တစ္ဆာရှိရှိနဲ့ဘုရားသခင်ဖန်ဆင်းတဲ့ငโกကူလအခြေအနေကိုပြန်ရောက်အောင်ကယ်တင်ဖို့လာသလိုအဲ့ဒီဝန်းကျင်အဲ့ဒီအတိုင်းအဝိုင်းနဲ့တခြားသောသူတွေရဲ့ဘဝအသက်တာပုံမှန်ပြန်ရောက်ဖို့လွတ်မြောက်ဖို့အကြောင်းတရားနဲ့ကြွလာတဲ့ဘုရားလည်းဖြစ်အကြောင်းဒီနေ့ကျွန်တော်တို့ဘဝရဲ့အသက်တာတစ္ဆာရှိခြင်းနဲ့အသက်ရှင်ဖို့ဟာကိုယ့်ကိုယ်ကိုကိုယ့်ရဲ့ဘဝကိုတစ္ဆာရှိရှိကျိုးစားအားထုတ်တိဆောက်ဖို့လိုသလိုကိုနဲ့ဆက်ဆိုင်တဲ့ဖတ်ဝန်းကျင်သဘာဝအခြားသောအကြောင်းတရားတွေထဲကတစ္ဆာမရှိရတဲ့အခြေအနေတွေကိုတွန်းလှန်ရင်းနဲ့ကျွန်တော်တို့ဘဝအသက်တာမှာဘုရားသခင်ရဲ့ကြီးမြတ်တဲ့ဂုဏ်တော်တစ်ပါးဖြစ်တဲ့တစ္ဆာရှိခြင်းအကြောင်းတရားတွေကိုကျွန်တော်တို့ကိုယ်တိုင်ပြုစုတိဆောက်ကြမယ်ဆိုတဲ့အဋ္ဌံနဲ့နှစ်ချင်းသာသနာနှစ်နေရာကိုကျွန်တော်တို့ရည်ရွယ်ပြီးတော့ချီးတက်လျက်ခွန်အားယူတဲ့အချိန်ဖြစ်ပါတယ်။ဒါကြောင့်ဒီနေ့ဒီမှာရှိကြသောဒီကိုမောင်မများတို့ဒီလည်းပဲဘုရားခင်ရဲ့တာသမီကျွန်တော်တို့ဒီကိုချင်းများဖြစ်ကြသောကြောင့်ရှိသည့်နေရာရောက်တဲ့အရာမှာဘုရားခင်ရဲ့ထင်ရှားတဲ့ဘုံတော်တစ်ပါးဖြစ်တဲ့တစ္ဆာရှိခြင်းအပေါ်မှာအခြေခံပြီးတော့ကျွန်တော်တို့ရဲ့ဝန်ကျင်အခြေပြီးအတိုင်းဝိုင်းကျွန်တော်တို့နိုင်ငံအတွက်တစ္ဆာရှိရှိနဲ့လိုတော်ပြည့်စုံဖို့တည်ဆောင်ခြင်းထဲမှာပါဝင်ကြိုးစားဆက်ကဆုတောင်းပေးကြပါလို့မေတ္တာရက်ခံပေါ်ပြရင်ကျေးဇူးတင်ပါတယ်။